မင်္ဂလာပါရှင်စံတော်ချိန်သတင်းဌာနရဲ့ညနေခင်းသတင်းအစီအစဉ်ကကြိုဆိုလိုက်ပါရစေ။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့အသေးစားအလက်စားစက်မှုလက်မှုဖွံ့ဖြိုးရေးဘဏ် SMIDP မှနိုင်ငံဝန်ထမ်းများကိုချင်းငွေထုတ်ချင်းနေဆိုတဲ့သတင်း၊လေးလောင်းမြန်လူတက်မှုစစ်ဆေးတွေးရှိချက်များမိသားစုထံထေချာရှင်းပြရန်တောင်းဆိုသွားမယ်ဆိုတဲ့သတင်း၊ပယ်ထိန်တုံးကြီးတစီကိုမြောက်ကိုရီးယားထက်မှန်ဆန်သက်ပြစ်လွတ်ဆိုတဲ့သတင်းစတဲ့သတင်းတွေအပါအဝင်ပြည်တွင်းသတင်း၊နိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတပုတ်အနေနဲ့အသေးစားအလက်စားစက်မှုလက်မှုဖွံ့ဖြိုးရေးဘဏ် SMIDP မှနိုင်ငံဝန်ထမ်းများကိုချင်းငွေထုတ်ချီးနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နေပြည်တော်ဥတ္တရသီရိမြို့မှာရှိတဲ့အသေးစားအလက်စားစက်မှုလက်မှုဖွံ့ဖြိုးရေးဘဏ် SMIDP မှနိုင်ငံဝန်ထမ်းများကိုရရှိရဲ့လစာရဲ့၃စာကိုထုတ်ချီးပေးနေပါတယ်။ဝန်ထမ်းများကိုထုတ်ချီးတာဟာအဆင်ပြေတဲ့အစီအစဉ်တစ်ခုဖြစ်ပေမဲ့လာရောက်ချီးယူကြတဲ့ဝန်ထမ်းများများပြားပြီးဘန်ဘက်ကနေစီစဉ်ထားမှုတွေအားနည်းတာကြောင့်အချိန်ကုန်ပြီးအဆင်မပြေမှုတွေရှိနေတယ်လို့ပြန်ကြားရေးဝန်ကြီးဌာနကဝန်ထမ်းတဦးကစံတော်ချိန်ကိုပြောဆိုပါရတယ်။ဒါနဲ့ပတ်သက်ပြီး SMIDP ဘန်ရဲ့အမှုဆောင်အရာရှိချုပ်ဦးစရာညွန့်ကကျွန်တော်တို့နေပြည်တော်ဥတ္တရဘန်မှာဝန်ထမ်းအင်အား60နဲ့ဆောင်ရွက်ပေးနေပါတယ်။လာရောက်ချီယူတဲ့ဝန်ထမ်းများကိုတန်းစီစနစ်နဲ့ချီယူဆောင်ရွက်ဖို့ပြောပေမယ့်မြန်မာနိုင်ငံရဲ့တန်းစီစနစ်လိုက်လာမှုအားနည်းတာကြောင့်အဆင်မပြေဖြစ်ချင်းဖြစ်ပါတယ်။လာရောက်ချီယူကြတဲ့ဝန်ထမ်းတွေအနေနဲ့လည်းအားလုံးအဆင်ပြေအောင်ဘဏ်ကနေချမှတ်တဲ့တန်းစီစနစ်ကိုလိုက်နာဆောင်ရွက်စေချင်ပါတယ်။ကျွန်တော်တို့ဘဏ်ကနေပြီးတော့နိုင်ငံဝန်ထမ်းအားလုံးကိုလစာငွေရဲ့၃စာကိုအတိုးနှုန်း၁၂ရာခိုင်နှုန်းနဲ့တစ်နှစ်အတွင်းအတိုးအရင်းကြီး၁၂လ၁၂ပြည့်ချီပေးနေပါတယ်။ချင်းငွေထုတ်ချီးပေးတဲ့နေရာမှာအချိန်ကန့်သတ်မရှိပါဘူး။လာရောက်လျှောက်ထားတဲ့ဝန်ထမ်းအားလုံးကိုထုတ်ချီးပေးသွားမှာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။လက်ရှိအချိန်ထိဝန်ထမ်းဥယျာဉ်1000ကျော်ကိုကျပ်တမ်းပေါင်း3000အကျော်အထိထုတ်ချီးပေးထားတာဖြစ်တယ်လို့လည်းသိရပါဗျ။လေးလောင်းမြတ်လူတက်မှုစစ်ဆေးတွေးရှိချက်များမိသားစုထံတေချာရှင်းပြပေးရန်တောင်းဆိုသွားမည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။လေးလောင်းမြတ်လူတက်မှုကိစ္စနဲ့ပတ်သက်ပြီးရဲတပ်ဖွဲ့ဝင်မှစစ်ဆေးတွေးရှိချက်များကိုဇွန်29ရက်နေ့ကထုတ်ပြန်ကြေညာခဲ့ရာတွင်တေဆုံးသူ၏မိသားစုများနှင့်သဘောထားကွဲလွဲချက်များရှိနေသောကြောင့်အဆိုပါစစ်ဆေးတွေးရှိချက်များကိုမိသားစုအားတေချာရှင်းပြပေးရန်တောင်ဝင်ရှိသူများထံတောင်းဆိုသွားမယ်လို့တေဆုံးသူကိုဆုံးနောင်ဤအကိုဖြစ်သူနယ်လဲဓမ္မကတိကရွှေကြီးဖြူစေရတော့အရှင်ဝိစာရကမိတ်ကြားလိုက်ပါတယ်ဆုံးနောင်ကဘယ်တံမာလို့ပြောတာကလည်းအတိအကျထင်ရှားနေတဲ့တစ်ချက်အဲ့ဒီအချက်တွေနှစ်ချက်ကတော်တော်ကိုဝေလွယ်တယ်တိတိတတကြီးထင်ရှားနေတာကငငယ်တဲ့အကိုချီပြီးထိုင်လာခဲ့တဲ့ခလေးဖြစ်လို့နော်ဘယ်တံမဟုတ်တာကတော့လုံးဝအတိအကျထင်ရှားတယ်နောက်တစ်ခါဆုံးတော့လာချောင်းတဲ့လူသုံးယောက်ကိုမမိသေးတာလည်းပဲလုံးဝအတိအကျထင်ရှားတဲ့မိခဲ့တည်းရှိတော့အဲ့ဒီမိသွားပြီခင်ဗျာသူတို့ဘသူတွေဘသူတွေဘာမှမဟုတ်ပါဘူးခင်ဗျာလို့အဲ့ဒီလိုရှင်းလိုက်ပြီးရင်လည်းဒီအဖြစ်ထွက်လာရင်ဘုံမှုလည်းခံတယ်နော်အခုကဒီမှာကစုံစမ်းနေသေးပါလို့ပြောတယ်သူစင်းမီကိုအယူလို့သဘောမျိုးနဲ့ရေးထားတယ်စိတ်မကောင်းလို့စိတ်ဖောက်ပြီးတော့တိမ်သားလုံးကိုပြန်တက်ပါတယ်အဲ့ဒီတော့မျိုးနဲ့လေရှင်းထားတာတွေ့ရတော့ဒါတွေကစိတ်မကောင်းကြရအချက်လက်ဖြစ်နေတယ်မြန်မာနိုင်ငံရဲတပ်ဖွဲ့မှတာဝန်ရှိသူများအနေဖြင့်လေရဲတပ်ဖွဲ့ဤစစ်ဆေးချက်များကိုတည်င်းမထုတ်ပြန်မီကာယကံရှင်တို့ဤမိသားစုဝင်များထံဆက်သွယ်ပြီးကနအုပ်ရှင်းပြတင်ကြောင်းဆရာတော်ကမေးကြားခဲ့ပါတယ်ဆက်လက်ပြီးနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ပယ်ထိန်တုံးကြီးတစည်းကိုမြောက်ကိုရီးယားထက်မှန်ဆန်သက်ပြစ်လွတ်ဆိုတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။နျူကလ িয়ার နဲ့တာဝေးပစ်တုံးကြီးဆန်သက်မှုတွေကိုအဆက်မပြတ်ပြုလုပ်နေတဲ့မြောက်ကိုရီးယားအစိုးရဟာယနေ့မနက်အစောပိုင်းကပယ်ထိန်တုံးကြီးတစည်းကိုဂျပန်ရေပိုင်နဲ့အတွင်ထက်မှန်ဆန်သက်ပြစ်လွတ်လိုက်တယ်လို့သိရပါဗျ။ဒေသစံတော်ချိန်မနက်9:40မိနစ်မှာမြောက်ကိုရီးယားအနောက်ပိုင်းကမြောက်ပျုံကန်ပြည်နယ်မှာပယ်ထိန်တုံးကြီးတစည်းပြစ်လွတ်ခဲ့တယ်လို့တောင်ကိုရီးယားစစ်တပ်ရဲ့ကြေညာချက်ကိုယွန်ဟက်သတင်းအေဂျင်စီကကိုးကားဖော်ပြခဲ့ပါဗျ။ဂျပန်အစိုးရအာဏာပိုင်တွေကလည်းမြောက်ကိုရီးယားပြစ်လွတ်လိုက်တဲ့တုံးကြီးဟာမိနစ်40အတွင်းကီလိုမီတာ930အထိခရီးရောက်ခဲ့ပြီးဂျပန်ပင်လယ်ပြင်ထဲကအထူးစီးပွားရေးဆောင်တဲ့ကိုကြားရောက်ခဲ့ကြောင်းအတည်ပြုကြေညာခဲ့ပါတယ်။ဂျပန်အစိုးရအဖွဲ့ရဲ့အတွင်းရေးမှူးဖြစ်သူယိုရှိဟိုက်ရှူကာကအခုတုံးကြီးစမ်းသပ်မှုအပါအဝင်ထပ်တလဲလဲပြုလုပ်နေတဲ့ရန်စမှုတွေဟာလုံးဝလက်ခံနိုင်စရာမရှိကြောင်းပြောကြားခဲ့ပါတယ်။တောင်ကိုရီးယားသမ္မတမွန်ဂျေအင်းကလည်းမြောက်ကိုရီးယားရဲ့လက်နက်စမ်းသပ်မှုတွေအတွက်လုံခြုံရေးကောင်စီကိုအရေးပေါ်အစည်းအဝေးကျင်းပဖို့ညွှန်ကြားထားကြောင်းသိရပါဗျ။ငှက်နဲ့ဝင်တိုက်မိပြီး AHRH လေရင်ပြန်လည်စဉ်သက်ခဲ့ရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။
မလေးရှားအခြေဆိုင် AHRH လေကြောင်းကလေရင်တစ်စင်းဟာတနင်္လာနေ့ကဩစတြေးလျနိုင်ငံ Gold Coast မြို့ကလေစိတ်ကထွက်ခွာချိန်မှာငှက်တွေနဲ့ဝင်တိုက်ခဲ့မိတာကြောင့်ပြန်လည်ဆင်းသက်ခဲ့ရတယ်လို့သိရပါဗျ AHRH ဆိုတဲ့လေရင်ဟာမလေးရှားက AHR လေကြောင်းရဲ့ဇယိတ်တတ်တာလေကြောင်းကုမ္ပဏီကွဲတစ်ခုဖြစ်ပြီး Gold Coast မြို့ကနေကွာလာလမ်ပူကိုပြန်တမ်းမဲ့ခရီးစဉ်အစားမှာငှက်တွေနဲ့ဝင်တိုက်ခဲ့မိတာဖြစ်ပါတယ်ခရီးသည်359ဦးလိုက်ပါခဲ့တဲ့အဆိုပါလေရင်ဟာဂိုးကုတ်လေးစိတ်ကထွက်ခွာခဲ့ပြီးမကြခင်မှာပဲငှက်တွေနဲ့ဝင်တိုက်ခဲ့မိတာဖြစ်ပါတယ်ခရီးသည်တွေရဲ့အဆိုအရလေရင်အင်ဂျင်ကစူညံပောက်ကွဲတန်နေကြရပြီးမိဘွားတွေကိုလည်းတွေ့မြင်ခဲ့ရတဲ့ကြောင်းဒါပေမဲ့တနားရီကြမှာ Brisbane မြို့လေစိတ်ကိုအနေနဲ့ကင်းကင်းနဲ့ဆက်သက်နိုင်ခဲ့ကြောင်းသိရပါတယ် AHRS လေကြောင်းကလည်းလေရင်ပြေးလမ်းမှာငှက်အသေးနှစ်ကောင်ကိုတွေ့ရှိခဲ့ရကြောင်းထုတ်ပြန်ကြေညာခဲ့ပါတယ်ဣသရေးနိုင်ငံတို့၃ရက်ကြာခရီးစဉ်ဖြင့်အိန္ဒိယဝန်ကြီးချုပ်မိုဒီထွက်ခွာဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အိန္ဒိယဝန်ကြီးချုပ်နာရန်ဒရာမိုဒီဟာယနေ့အင်္ဂါနေ့ကဣသရေးနိုင်ငံကိုခရီးထွက်ခွာခဲ့ပြီးဖြစ်ကြောင်းသိရပါဗါ။အိန္ဒိယနဲ့ဣသရေးနိုင်ငံတွေဟာတန်တမာဆက်သွယ်မှု25နှစ်ကြာထားရှိခဲ့ပြီးအကြမ်းဖက်မှုတိုက်ဖျက်ရေး၊ကာကွယ်ရေး၊စိုက်ပျိုးရေး၊ရေအရင်းမြစ်နဲ့စွမ်းအင်ကဏ္ဍတွေကိုလွန်ခဲ့တဲ့နှစ်တွေကလည်းပူးပေါင်းဆောင်ရွက်ခဲ့ကြပါဗါ။ဒါပေမဲ့မိုဒီဟာဣသရေးနိုင်ငံကိုပထမဆုံးအကြိမ်လေပတ်ခရီးထွက်ခဲ့တဲ့အိန္ဒိယဝန်ကြီးချုပ်ဖြစ်လာမှာဖြစ်ပြီးဒီခရီးစဉ်ရဲ့ယူရချက်ဟာလည်းစစ်ဘက်ဆိုင်ရာလှုပ်ရှားမှုတွေနဲ့စိုက်ပါလုံခြုံရေးသဘောတူညီချက်တွေကိုပြုလုပ်ဖို့ဖြစ်တယ်လို့သိရပါဗါ။ဝန်ကြီးချုပ်မိုဒီရဲ့ခရီးစဉ်နဲ့ပတ်သက်ပြီးဣသရေးဝန်ကြီးချုပ်ကနှစ်နိုင်ငံဆက်ဆံရေးအတွက်အရေးပါတဲ့ခြေလှမ်းတစ်ရပ်ဖြစ်ကြောင်းချီးကျူးပြောကြားခဲ့ပါဗါ။ဒီခရီးစဉ်မှာအိန္ဒိယဝန်ကြီးချုပ်မိုဒီဟာ2008ခုနှစ်ကမွန်ဘိုင်းတိုက်ခိုက်မှုမှာအသက်ဆုံးရှုံးခဲ့တဲ့ဣသရေးမိဘနှစ်ပါးကမွေးဖွားခဲ့တဲ့မိုရှီဟော့ပတ်ဆိုတဲ့ဣသရေးလူငယ်လေးကိုလည်းတွားရောက်တွေ့ဆုံမှုစီစဉ်ထားကြောင်းသိရပါဗျ။ဆက်လက်ပြီးအကစားသတင်းတွေကိုတင်ဆက်ပေးပါမယ်။ဟန်နီမူခရီးကအပြန်မှာဘာစီလိုနာနဲ့မက်ဆီစာချုပ်အသစ်ချုပ်ဆူမီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြီးခဲ့တဲ့တောက်ကြာနေ့ကချစ်သူအန်တိုနယ်လာနဲ့လက်ထပ်ပွဲဆင်နေခဲ့တဲ့ဘာစီလိုနာတိုက်စစ်မှူးလီယိုနယ်မက်ဆီဟာလက်ရှိအချိန်မှာဟန်နီမူခရီးထွက်နေပြီးခရီးကပြန်လည်ရောက်ရှိလာတဲ့အချိန်မှာဘာစီလိုနာနဲ့စာချုပ်အသစ်ချုပ်ဆိုသွားမည်ဖြစ်ကြောင်းသိရပါဗျ။မက်ဆီဟာဇနီးသက်ဖြစ်တဲ့အန်တိုနယ်လာနဲ့အပြင်သားနှစ်ဦးဖြစ်တဲ့တီရာဂိုနဲ့မတီယိုတို့ကိုပါခေါ်ပြီးကာရီဘီယံကျွန်းစုတွေကိုဟန်နီမူခရီးထွက်နေတာဖြစ်ပါတယ်။စပိန်သတင်းတွေကမက်ဆီအနေနဲ့ဇူလိုင်လ12ရက်နေ့မှာဘာစီလိုနာအသင်းထံပြန်လည်ရောက်ရှိလာမှာဖြစ်ပြီးစာချုပ်သစ်တရက်ချုပ်ဆိုမည်အပြင်အသင်းပေါ်တွေနဲ့အတူယာဒီချိုလေးချင်းပြင်ဆင်မှုတွေကိုလည်းပြုလုပ်သွားမှာဖြစ်ကြောင်းဖော်ပြခဲ့ပါတယ်။အဆိုပါစာချုပ်သစ်ဟာ2021ခုနှစ်ထိတည်တန်းရှိမည်အပြင်နောက်ထပ်တစ်နှစ်စာချုပ်တည်တန်းတိုးခွင့်ကိုလည်းပါဝင်မယ်လို့သိရပါတယ်။စာချုပ်သစ်ရာမက်ဆီဟာတရာတီမှာအခွန်ဆောင်ပြီးယူရို22သန်းတိရရှိမှာဖြစ်ပြီးကမ္ဘာလစာအများဆုံးဘောလုံးသမားဖြစ်လာမယ်လို့လည်းသိရပါဗျ။ဘန်လီနောက်ခံသူမိုက်ကယ်ကိန်းကိုအေဗာဒန်အသင်းခေါ်ယူဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အေဗာဒန်အသင်းဟာဘန်လီနောက်ခံသူမိုက်ကယ်ကိန်းကို၅နှစ်စာချုပ်နဲ့ခေါ်ယူလိုက်ပြီးဖြစ်ကြောင်းသိရပါဗျ။အေဗာဒန်အသင်းကပြည်စမမြောက်ခေါ်ယူလိုက်တဲ့ကစားသမားဖြစ်ပြီးသူ့ရဲ့ပြောင်းရွှေ့ခြင်းကိုတော့အတိအကျထုတ်ပြန်မကြေညာခဲ့ပါဘူး။ဒါပေမဲ့ကစားသမားရဲ့ခြေစွမ်းလိုက်ပေါင်တန်း30အထိရရှိသားမည်ဖြစ်ကြောင်း go.com website ကခန့်မှန်းဖော်ပြခဲ့ပါတယ်။ Everton နီးပြရော်နယ်ကိုမန်ကမိုက်ကယ်ကိန်းဟာဒီနှစ်နေရာဒီမှာကျွန်တော်အလိုရှိနေတဲ့ကစားသမားတဦးပါ။ Everton ရဲ့ရည်မှန်းချက်တွေကိုလည်းသူကောင်းကောင်းသဘောပေါက်ထားပါတယ်လို့ပြောကြားခဲ့ပါတယ်။ Everton အသင်းဟာမကြသေးခင်ကလည်းကိုသမား Jordan Pickford ကိုပြည်ထိုင်စံချိန်တင်ပြောင်းရွှေ့ခြင်းပေါင်တန်း30နဲ့ခေါ်ယူခဲ့ပြီးစုစုပေါင်းအသုံးစရာပေါင်တန်း90ကျော်သွားပြီလို့သိရပါတယ်။ကဘာတော့တိုက်စစ်မူဟောင်းဂျော်ဝီယာရဲ့သားဖြစ်သူ PFC အသင်းနဲ့စာချုပ်ဆုပ်ဆိုတဲ့တင်ကိုတင်ဆက်ပေးပါမယ်။ FIFA ကဘာအကောင်းဆုံးဆုနဲ့ Blondio ဆုတွေကိုပထမဆုံးရှင်ရရှိခဲ့တဲ့အာဖရိကကစားသမားဖြစ်တဲ့ဂျော်ဝီယာရဲ့သားဖြစ်သူ Timothy Weah ဟာပြင်သစ်ကလပ် PFC အသင်းနဲ့၃နှစ်ခြားချုပ်ဆုပ်ဆိုလိုက်ပြီးဖြစ်ပါတယ်။ Timothy ရဲ့ဖခင်ဂျော်ဝီယာဟာ Liberia လေယာဉ်စင်တအုပ်ဖြစ်ပြီး PFC အသင်းမှာ1992ခုနှစ်ကနေ1995ခုနှစ်ထိကစားခဲ့သူဖြစ်ပါတယ်။ဂျော်ဝီယာဟာပြင်သစ်နိုင်ငံကပေးတဲ့ Blondio ဆုနဲ့ FIFA ကပအကောင်းဆုံးကစားသမားဆုတွေရရှိခဲ့သူဖြစ်ပါတယ်။အခုတားဖြစ်သူ Timothy Weah ဟာအသက်18နှစ်ရှိပြီဖြစ်ပြီးသူ့ဖခင်ကစားခဲ့တဲ့ PSG အသင်းမှာပဲကစားဖို့ဆုံးဖြတ်လိုက်တာဖြစ်ပါတယ်။ဒ
တီမိုသီဟာအမေရိကန်နိုင်ငံနယူးယောက်မြို့မှာမွေးဖွားခဲ့ပြီးနယူးယောက်ရပ်ဘွန်းအသင်းကနေပြီးတော့ကစားသမားဘဝကိုစတင်ခဲ့ပါတယ်။2014ခုနှစ်မှာတော့ PFG အသင်းနဲ့အကယ်ဒမီကိုရောက်ရှိခဲ့ပြီးအခုချိန်မှာတော့အသင်းကြီးနဲ့၃နှစ်စာချုပ်ချုပ်ဆိုနိုင်ခဲ့တာဖြစ်ပါတယ်။သူဟာ2016ခုနှစ် UEFA လူငယ်လေးပွဲစဉ်မှာလူဒိုကိုရက်စ်အသင်းကိုဟက်ထရစ်သင်းယူနိုင်ခဲ့တာဖြစ်ပါတယ်။မင်္ဂလာပါရှင်စံတော်ချိန်သတင်းဌာနရဲ့ညနေခင်းသတင်းစီစဉ်ဒီမှရင်ပြီးဆုံးပါပြီကြီးစုသူအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်အားလုံးပဲရှင်နဲ့ချက်မြကြပါစေရှင်